ဟိုတစ်ချက်ပေါ့နော်နောက်တစ်ခုကဒီငလင်းနဲ့ပတ်သက်ပြီးတော့နောက်ထပ်ကျွန်တော်တို့ပြောရမယ့်သတင်းတစ်ခုရှိတယ်ဒါလည်းမိုင်းဖုန်းဆရာတော်ကြီးရဲ့ကိစ္စပါမိုင်းဖုန်းဆရာတော်ကြီးကအခုအားလုံးသိတဲ့အတိုင်းမိုင်းဖုန်းဆရာတော်ကြီးကဒီမန္တလေးနေပြည်တော်ရန်ကုန်ပေါ့နော်သူရှောက်ပြီးတော့လှည့်လေပဲလှည့်လေပြီးတော့သူတရားဟောတယ်တရားပြတယ်ပေါ့ဆိုတော့ဒီမန္တလေးလည်းသူသွားခဲ့ပြီးပြီသူလှူသားရှိရလှူတယ်နေပြည်တော်သွားတယ်လှူသားရှိရသူလှူတယ်အခုရန်ကုန်ရောက်လာတယ်နေပြည်တော်သူမာတော်ကြီးဆရာဖះတော်သူသွားတာရှိခဲ့တယ်ဆိုတော့အခုရန်ကုန်ရောက်လာတယ်အဲ့မှာဘိုင်းကုန်းဆရာတွေနဲ့ပတ်သက်လို့ပထမတစ်ခေါက်မှာလည်းပထမတစ်ရက်မှာလည်းဒီရဲတယောက်ကရဲရရှိတယောက်ကဘိုင်းကုန်းဆရာတို့ရောက်လာတဲ့အချိန်မှာကားတကားဖွင့်ဖို့ကြိုးစားတဲ့အချိန်မှာအတင်းဒီဆရာတော်ကြီးကလက်ကပြတယ်ဟိုကလူအတင်းလက်ပုတ်ချိုက်ဖယ်ခိုင်းတယ်ဆိုတော့အဲ့ဗီဒီယိုဖိုင်တက်လာတဲ့အချိန်မှာလူကြားထဲမှာသူ့လို့နဲ့ဟိုတောင်ပြောမူးပြောကျူးပြောဖြစ်ကုန်တယ်ပြောရရင်တော့ဗျာဘိုင်းကုန်းဆရာတော်ကြီးကအဲ့မှာသူတို့တချို့ပြောတာဆိုရင်ဘိုင်းကုန်းဆရာတော်ကြီးကသူလာသွေးဆုံးထားတဲ့လက်ရဲတပ်ဖွဲ့စီစစ်တပ်အောက်ဆွဲဒါတွေကိုတော့သူကဘိုင်းကုန်းဆရာကားကောင်ဖွင့်ပခံတွေ့လားဘိုင်းကုန်းဆရာတော်အဲ့လိုမျိုးတချို့အဲ့လိုပြောကြတယ်အဲ့ဒါကြတော့တချို့ကတော့အဟုတ်ကြီးထင်တယ်အဲ့ဒါကိုအဟုတ်ထင်တဲ့လူကလည်းအများကြီးရှိတယ်ဒါပေမဲ့တကယ်ဟုတ်သလားဆိုတော့မိုင်းမုံဆရာရဲ့ဗီဇမိုင်းမုံဆရာတို့ရဲ့လုံးထားရှိတဲ့အချင်းတစ်ခုကိုသိရင်အဲ့ဒါအဲ့လိုပြောတဲ့ကောင်တွေကိုရီမှာပေါ့လှောင်စရာလို့ပြောမှာပေါ့မိုင်းမုံဆရာကြီးကသူ့ကားတစ်ခေါက်သူကိုယ်တိုင်ဖွင့်တာပဲခြိုက်တယ်အများကြီးပဲသူ့ရဲ့တတ်မှတ်ချက်တွေရှိတယ်အဲ့တော့သူကားတစ်ခေါက်တခြားလူလာဖွင့်ပေးတယ်မိုင်းမုံဆရာကြီးမကြိုက်ဘူးလို့ကျွန်တော်အကြမ်းမြင်သိရတယ်ဆိုတော့ဒီရဲလာဖွင့်တာကိုမကြိုက်လို့ဆရာတော်ကြီးကတားတာမဟုတ်ဘူးဒါတစ်ချက်ပေါ့နော်အဲ့တော့ဟိုလူကလာတာလည်းဘေးကပုံကြပါပြစ်တာလည်းအဲ့ဒါမဟုတ်ဘူးရဲကြောင့်မဟုတ်ဘူးတော့ဘယ်သူဖွင့်တာမှလက်မခံတဲ့သဘောလို့ကျွန်တော်သိရတယ်အဲ့ဒါကိုဟိုကောင်လေးကတော့သိရတဲ့အတိုင်းပဲမိုင်းမုတ်ဆရာတွေတွေ့လာသွေးဆုံးထားတဲ့လက်တခါတည်းဟိုဘာဖြစ်တဲ့လက်ညာဖြစ်တဲ့လက်စစ်ကောင်စီရဲ့ဘာမို့လို့ညာမျိုးစုံလေးသူတို့လိုချင်တဲ့ဘက်ကနေဆွဲပြောကြတာတစ်ချက်အဲ့လိုနဲ့မိုင်းမုတ်ဆရာတွေကိစ္စဗီဒီယိုဖိုင်ပေါ်လို့ရိုက်သွားတယ်တစ်ချက်ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်အဲ့တော့ဘာမှမပြောဘူးကြည့်နေ2ရက်လောက်ရှိပြီဒါပေမဲ့အခုဒီနေ့တော့မပြောလို့မရတော့ဖြစ်လာတယ်မိုင်းမုတ်ဆရာတွေမိုးကြီးမှာသတင်းသုံးနေနေမိုင်းမုတ်ဆရာရဲ့မိန်ကွန်းသူ့ရဲ့ဒီတရားထဲမှာသူထည့်ဟောတယ်ပေါ့ဗျာသူပြောရတဲ့အထဲမှာပါလာတဲ့တခုအဲ့ဒါဝေဖန်စရာဖြစ်လာတယ်လူတွေကြားထဲမှာဝေဖန်တာပေါ့လူတွေကဝေဖန်လာတယ်ဆိုတော့ဆရာတော်ကြီးပြောတာဘာလဲဆိုတဲ့ဟာကိုခင်ဗျားတို့ကတချို့သိမှာမဟုတ်ဘူးမသိလိုက်ဘူးလို့ထင်တယ်သိပြီးသားလူတွေတချို့သိလိမ့်မယ်မသိတဲ့လူတွေလည်းကျွန်တော်ပြောပါမယ်ဆရာတော်ကြီးကပြောလိုက်တာကသူပြောတာပေါ့နော်ဒီငလင်လောက်တာကိုငကားကြီးကြောင့်ပြောတယ်ငကားကြီးကြောင့်ငကားကြီးကလှန်လိုက်တဲ့ခါမှာငကားကြီးကခဏလှုပ်တယ်လှုပ်ရှားမှုလုပ်နေတဲ့ခါမှာငလင်လောက်သွားတာတဲ့အဲ့လိုပြောတယ်ဆိုတော့အဲ့ပြောတဲ့ကိစ္စကပြဿနာရှိတယ်ကဘာမြေကြီးအောက်ကကနေငကားကြီးကလှန်လိုက်တာကြောင့်ငလင်လှုပ်သွားတာပါလို့မိုင်းမုံဆရာတော်ကြီးကပြောတယ်ပေါ့ပြောတယ်ဆိုတာကိုမိုင်းမုံဆရာတော်ကြီးကသူရှမ်းဘာသာကပြောမှာပေါ့ဗျာအဲ့အချိန်မှာဘေးကဘာသာပြန်တဲ့ဘုန်းကြီးကမြန်မာလူပြောတယ်အဲ့ဒါကိုပြောတာအဲ့အတာဖိုင်လဲကျွန်တော်အဲ့ရုပ်တံဖိုင်လေးကျွန်တော်မြင်ပြီးသွားပြီမြင်တဲ့ခါကျတော့မိုင်းမုံဆရာကြီးပြောတဲ့ဟာမှာအားသိစရာကောင်းတော့လူတွေအားသိသွားတဲ့ကိစ္စကငကားကြီးကြောင့်နောက်ငကားရဲ့အရှိရတဲ့မိုင်းပေါင်း3000ကျော်တယ်တဲ့ငကားရဲ့အရှိရမိုင်းပေါင်း3000ကျော်တယ်တဲ့လှန်လိုက်တော့မြင်ကလေးလှုပ်သွားတယ်ဆိုပြီးပြောတယ်ဆိုတော့အဲ့စကားကပြဿနာဖြစ်သွားတယ်အဲ့စကားလူကြောင့်ဝေဖန်စရာဖြစ်သွားတယ်ငကားကမိုင်းပေါင်း3000ရှိပါမလားဆိုတော့မေးခွန်းတစ်ချက်အဲ့တော့ကငကားဘာလို့အဲ့ဒီမြန်မာပြည်ရဲ့အောက်ပေါင်းရောက်မှရှိနေရလဲစသဖြင့်ပေါ့မဟုတ်ရုပ်တိမတန်ဘူးပေါ့ဗျာငကားကလှုပ်လိုက်တယ်ဆိုရင်တော့ငကားရှိတယ်ဆိုတာကိုပြောရင်တော့โอเคငကားကမိုင်း3000ရှိတဲ့အထိဆိုတော့ဒါကြီးကလည်းရုပ်တိမတန်ဘူးနောက်တစ်ခုကငကားကြီးကသူ့အတူလှန်လိုက်လို့မြင်ကလေးလောက်သွားတယ်ဆိုတာပြောတာလေရုပ်တိမတန်ဘူးလို့အဲ့လိုပြောကြရင်လည်းနိုင်မဘုံဆရာကြီးကိုဝေဖန်တဲ့ဟာတွေရှိလာတယ်ဝေဖန်သူတွေကဘယ်လိုဝေဖန်ကြလဲဆိုပုံစံမျိုးစုံရှိပါတယ်ကျွန်တော်တော့အဲ့ထက်ကတစ်ခုဟိုအောက်က comment လေးပေးတာ comment လေးတွေကတစ်ခုပေါ့နော် comment လေးတွေကတစ်ခုပြောတာအဲ့တစ်ခုကစိတ်ဝင်စားဖို့ကောင်းတယ်တယောက်ကတော့ဗုဒ္ဓဟာတဲ့သူဟောတဲ့အရာတွေတော့အချင်းချင်းမယုံဘူးလက်တွေ့ကျင့်ကြံမှုအသုံးထဲမှာလက်ခံခိုင်းတယ်တဲ့ပါကျုပ်ဆရာတို့ကြီးကလည်းရှင်းထုံးနေကိုယ်အောင်တွေကိုစဉ်းစားဖို့ချစ်အောင်ဖို့ဆုံးပါတယ်တဲ့ဒါဟာတဲ့ကျမ်းမာရေးကြောင့်ဒီလိုပြောနေတာကျမ်းမာရေးဆိုတာဘုန်းဆရာတို့ကြီးပြောတာဘုန်းဆရာကြီးကျမ်းမာရေးကြောင့်ဒီလိုပြောနေတာလားလို့ဆိုပြီးပြောတယ်နောက်တစ်ယောက်ကျတော့ငကားကြီးဆိုတာတဲ့တရုတ်ကိုရည်ရွယ်တာလားတဲ့တရုတ်မှာငလင်လှုပ်စင်နေတဲ့နေပြချာရှိနေပြီလားတဲ့ပြည့်ရရိုးတွေပေါ်မှာငလင်ကိုဖန်တီးနေလားလို့မေးစရာတွေပေါ်လာတယ်ဆိုပြီးတခါပြောတယ်ဆိုတော့ဒါကတော့အောက်က comment လေးတွေပေါ့နော် comment လေးတွေဒါပေမဲ့တခြားလူတွေကဘာပြောလဲဆိုဝေဖန်တဲ့သူတွေကဘာပြောလဲဆိုတော့ဘူမိဗေဒလူခေါင်းစဉ်တက်တဲ့ပုံကိုယ်တွေပေါ့နော်ဘူမိဗေဒပညာရှင်ဆိုတဲ့ခေါင်းစဉ်တက်တဲ့ပုံကိုယ်တွေကပြည့်ရည်ကြောင်းနဲ့မြေကြီးကသဘောတိုင်းလှုပ်ခါတာဟုတ်တဲ့ငကားလှန်လို့လှုပ်တယ်လို့ပြောတာတဲ့ဒါတော်တော်အနေကြီးတယ်တဲ့ဒါပေါ်တဏ္ဍန်ကိုသဘောထားလို့မရဘူးတဲ့ဆိုပြီးတော့ဘူမိပညာရှင်ကပြောတယ်ဆိုပြီးပြောတယ်။နောက်မြင်းကလင်းကော်မတီဝင်တူဆိုတဲ့ပုဂ္ဂိုလ်ကလည်းပြောတယ်ပေါ့ဗျာအမှခက်ပါတယ်တဲ့ဒီလိုဟောတာတွေကတဘာဝိတ်တူတင်ကာဝေးတုံ့ပြန်ရေးတွေမှာရေးလိုက်လွဲသွားနိုင်တယ်တဲ့ငလင်းကငလင်းဘာနာကားနဲ့မှမဆိုင်ဘူးတဲ့လူတို့နဲ့ငလင်းပေါ့နော်လူတို့နဲ့ဒီငလင်းကငလင်းပေါ့နော်ဘာလို့လူတို့နဲ့ငလင်းကဘေးလူတို့အနေနဲ့ငလင်းဘေးကိုအမြဲတစေသတိပြုရမယ်တဲ့ဆိုပြောတယ်အဲ့တော့ဒီငကားလို့လူတို့ကယုံကြည်သွားရင်မှားမယ်ပေါ့ဗျာယုံကြည်မှုမှားရင်ဒုက္ခအောင်နိုင်တယ်ဆိုတော့အားလုံးပြောကြတယ်ဆိုတော့ဒီအကွဲကြောင့်လိုက်ပြီးကြည့်ရတဲ့သူတွေကသတိထားတဲ့ငကားနဲ့တိုးနေမယ်စသဖြင့် comment တွေပေးနေလောင်ကြတာပေါ့ဗျာနာမည်ဆရာတွေလောင်ကြတာပေါ့ဆိုတော့
ဒီဆရာတော်ကြီးရဲ့ပြောတဲ့ငကားမိုင်3000လောက်ရှိတဲ့ငကားဆိုတာကတော့နည်းနည်းတော့ယုတ်တိဗေဒမရှိဘူးပေါ့ဆိုတာမျိုးပြောကြတာရှိတယ်ဆိုတော့ဟိုဝေဖန်ကြရဖြစ်လာတာပေါ့နော်ဆိုတော့ခင်ဗျားတို့ပြည်သူလူထုဦးတော်ဖြစ်စီနေနဲ့လေစဉ်းစားကြင်လာတွေစဉ်းစားကြရရှိတယ်အများကြီးစဉ်းစားလို့ရပါတယ်တိုက်တယ်လို့စဉ်းစားပါမမိုးဆရာကြီးပြောတာဟုတ်လားမဟုတ်လားဒါစဉ်းစားကြပါတော့ဒါတော့ကိုယ်နဲ့ပဲဆိုင်တယ်ကျွန်တော်တို့လည်းဘာမှမရှိမပေးရဘူးမပေးချင်ဘူးဘာလို့ဆိုဟိုဆရာတော်ကြီးဘာကိုယဉ်ညွှန်းတာလဲကျွန်တော်တို့မသိနိုင်ဘူးလေသူဘာယဉ်ညွှန်းတာလဲကျွန်တော်တို့မသိနိုင်ဘူးသူပြောတဲ့ငကားကဘာကိုယဉ်ညွှန်းတာလဲကျွန်တော်မသိနိုင်ဘူးဒါပေမဲ့စကိုင်းပြည့်ကျော်ကြီးကတော့ fault ကတော့အရှိကြီးပဲဘယ်ရစာဟီမာဝန်တာကနေတောက်လျှောက်ဆင်းလာတာတောက်လျှောက်ကြီးဆင်းပြီးတော့ဟိုစူမာဒရာတီဆင်းသွားတာမိုင်3000ဆိုတော့ပြည့်ကျော်ကြီးကို तू ကငကားလူယဉ်ညွှန်းတာလားဒါမှမဟုတ်တရုတ်နိုင်ငံကြီးကိုယဉ်ညွှန်းတာလားဘာကိုယဉ်ညွှန်းတာလဲကျွန်တော်တို့လည်းမသိဘူးဆရာတော်ကြီးဘာယဉ်ညွှန်းကျွန်တော်မသိဘူးအဲ့တော့ကိုမသိတဲ့ကိစ္စကိုမသိကိန်းပဲထားတယ်ပြီးတော့ခရရပြည်သူလူတွေနဲ့စဉ်းစားသိချင်လို့ဒါကိုကျွန်တော်မသိကိန်းထားခဲ့တယ်ကျွန်တော်အမြင်ကိုကျွန်တော်မပြောပါဘူးဆိုတော့လူတွေကတော့ဝေဖန်ကြတယ်ဝေဖန်တဲ့သူမျိုးစုံဝေဖန်ကြတယ်မိုင်းမိုးဆရာတော်ကြီးကကျမ်းမာရေးကြောင့်လားဒီကူအောင်ရင်းနဲ့ယောဂတစ်ခုဖြစ်သွားလို့ဖြစ်တာလားစသဖြင့်ပြောကြတော့ရှမ်းတိုင်းသားတွေနဲ့မိုင်းမိုးဆရာကြီးကိုးကွယ်တဲ့သူတွေကတော့ဒီစကားကိုကြိုက်မှာတော့မဟုတ်ဘူးအဲ့တော့လောလောဆယ်တော့အနီဘက်ညီဘိတ်အုပ်စုကတော့ဆရာတော်ကြီးရဲ့အဲစကားကိုကောင်းကောင်းတွေ့နေလေကောင်းကောင်းဖွာပြီးတော့ကောင်းကောင်းပြောနေလေဘယ်လောက်ထိဆိုးရလဲဆိုတော့ဆရာတော်ကြီးကိုစစ်ကောင်စီကကိုးကွယ်တဲ့ဆရာတော်ပဲဆိုတာမျိုးဖြစ်အောင်ပြောလာတယ်ဆိုတော့မျိုးစုံပေါ်ပြဒါတွေကသူ့ဟာသူပြောလိုက်တာတော့နိုင်ငံရေးနဲ့ຫນွယ်ပြီးတော့လှုပ်ချင်တာလှုပ်ဆွဲချင်တာဆိုပြောနေကြတာတွေ့ရတယ်ဆိုတော့ငကားတကယ်ရှိမရှိမိုင်း3000ရှိမရှိရတော့ကျွန်တော်တို့လည်းပွင့်လင်းပြောရင်မြောက်ဆင်းပြီးငုံပြီးကြည့်နေတာမဟုတ်တော့မသိနိုင်ပြီးတော့တချို့ကိစ္စတွေကကျွန်တော်တို့လည်းပြောရခက်တဲ့ကိစ္စမလို့မပြောချင်ပါဘူးအဲ့တော့လောလောဆယ်တော့မိုင်းမှုဆရာတော်ကြီးရဲ့အဲ့စကားကိုတော့ဝေဖန်မှုတွေမြင့်တက်တယ်ပြောကြရှိတာပြောကြတယ်လေကန်ကြတာရှိတယ်ဆိုတာလေးတော့ဒီနေ့ကျွန်တော်ထည့်ပြောပါတယ်เนาะဒါ